တဆက်ထဲမှာပဲစကိုင်းတိုင်းဒေသကြီးခန်းနီမြို့မှာတောင်ဆန်းစုကြီးမဲဆွေဟော့ပြော့ဖို့အတွက်အကစားကွင်းကိုအသုံးပြုဝင်ပေးခဲ့တဲ့အခါမှုကိုတက်ဆိုင်ရာကအရေးယူဖို့စုံစမ်းမေးမြန်းနေရတဲ့ပတ်သက်ပြီးခန်းနီမြို့နယ်အနယ်ဒီဥက္ကဋ္ဌဦးဝင်းမြင့်ကိုRFA အဖွဲ့သားဦးကမောင်စိုးကတွေ့ဆုံမေးမြန်းထားပါတယ်ရှင် ခန်းနီမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးဝင်းမြင့်ခင်ဗျာကျွန်တော်တို့မနေ့ကစက်တင်ဘာလ25ရက်နေ့ကခန်းနီမှာပြုလုပ်ခဲ့တဲ့ဒေါ်အောင်ဆန်းစုကြီးဟောပြောပွဲနဲ့ပတ်သက်ပြီးအားကစားကွင်းအသုံးပြုဖို့ကိစ္စအကျိုးအကြောင်းလေးကျွန်တော်သိပြစေခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီအားကစားကွင်းကိုအမေစုရဲ့ဟောပြောပွဲပြုလုပ်နိုင်မှုအတွက်ကကျွန်တော်
ပေးလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဟုတ်ကဲ့ဦးဝင်းမင်းခင်ဗျာဒီစက်တင်ဘာလ16ရက်နေ့ဇွဲနဲ့ဦးဝင်းမင်းစောအာကစားမှုလက်မှတ်ထိုးပြီးထုတ်ပြန်တဲ့စာမှာအာကစားခွင့်အသုံးပြုခြင်းအားဂုံယူဝမ်းမြောက်စွာခွင့်ပြုပါကြောင်းထောက်ခံတင်ပြအပ်ပါသည်လို့ရေးထားတယ်အဲ့ဒါနဲ့ပတ်သက်ပြီးအခုဦးဝင်းမင်းစောကိုအရေးယူမယ်ဆိုတာမျိုးကျွန်တော်ကြားနေရတယ်အဲ့ဒါကိုပြောပါဦးခင်ဗျ
တိုင်းစီခန့်ကိုလည်းလှမ်းတင်နေအဲ့ဒီခွင့်ပြုချက်တွေရလို့တာဥဝင်းမင်းစောအနေနဲ့ကလည်းသူ့အထက်ကလောက်ကင်တဲ့ပုံကိုများရဲ့အထောက်အထားကိုခိုင်ခိုင်လုံလုံရလို့တာသူကျွန်တော်တို့ဒီကိုထပ်ဆင်းပြန်ပြီးတော့ခွင့်ပြုခြင်းဖြစ်ပါတယ်အရေးယူမယ်ဆိုတော့ဥဝင်းမင်းတို့ကကြားလာခင်ဗျာအဲအဲ့ဒီဟာကတော့ကျွန်တော်တို့လည်းသတင်းသေးသေးတော့ကြားပါတယ်မှန်သလားမှားသလားဆိုတော့ကျွန်တော်တို့မသိရသေးပါဘူးအဲ့ဒီကိစ္စကိုလည်းပဲကျွန်တော်တို့နားဆွင့်နေပါတယ်တကယ်တမ်းကျတော့ဦးဝင်းမင်းစောဟာကျွန်တော်တို့မြို့နယ်စီခန့်ရဲ့ခွင့်ပြုစာနောက်ပြီးတော့တိုင်းစီခန့်ရဲ့ခွင့်ပြုစာတိုင်းအားကာရဲ့ခွင့်ပြုမိန့်တွေကိုသူအစင်းစင်းနားခံပြီးတော့မှကျွန်တော်တို့ဒီကိုသူခွင့်ပြုပေးတဲ့အနေအထားမှာရှိတယ်လို့ကျွန်တော်တို့သိရှိရပါတယ်သူ့အတွက်ကတော့အပြစ်စုံတရားမရှိဘူးလို့ကျွန်တော်တို့ကတော့အဲခံယူပါတယ်โอเคอุ้มมีเจตุทุติมาเลยครับเนี่ยဟုတ်ကဲ့ခင်ဗျာอุ้มหมองซุยကျွန်တော်တို့ปวยเลยอองเมียนๆเนี่ยผิดหมอกตัวไปพี่อะคือโลตะรินฐานะเมจาได้ด้วยแล้วไร้ตะบีลงตีจาได้ด้วยจนอนี้เนี่ยอุทุบะเจตุติญชีบาเลยครับ